Along with Minglava, says Simimaya, online program can be up, then let you to Zogare. General, the Tingans up to it. Taba Aminali Lachin, Bada, yet Tinganza, Lee, a pine, Niku, celebrate in Yuma Chipar. So Tinganza lady, Nimia Dopiat can elude Muneru, yes, and ye a song up to it. Twinama, a pine, she, but a ma pine go general, Pasanga, then you lila care. ဒုတိယအပိုင်းကတော့ဖတ်စာ6ခုတင်ယူလေ့လာတော့မှာဖြစ်တယ်ဆိုတော့ပထမအပိုင်းဖြစ်တဲ့ဖတ်စာ9မှာကျွန်တော်တို့ဒီเนาะဖရာဒီလူသားနဲ့ဖျားနဲ့ကြားထဲမှာရှိတဲ့ဆက်ဆံရေးအကြောင်းအရာလူသားတွေရဲ့မူလအခြေအနေနဲ့ဒီလူသားတွေရဲ့မူလအခြေအနေဆုံးရှုံးခြင်းအကြောင်းအရာကိုလေ့လာသွားတယ်အခုကျွန်တော်တို့ဒီဘာသာရဲ့ဒီဗီဒီယိုကလစ်မှာကြတော့အာဖရိကဒေသမှာဒါမှမဟုတ်ကမ္ဘာတစ်ဝန်းမှာ တွေ့မြင်ရတဲ့ကေဒင်ချင်းစနစ်၅ခုကိုအဓိကကျွန်တော်တို့လေ့လာသွားမှာဖြစ်တယ်ဟုတ်ပြီဆိုတော့ဖတ်စာ6ကဘာလဲဆိုရင်လူသားများရဲ့ကိုကျင့်တရားနဲ့ဖျားသခင်နဲ့ပြန်လဲတင်းမြှင့်ဟုတ်ပြီနော်လူသားတွေရဲ့ကိုကျင့်တရားနဲ့ဖျားသခင်နဲ့ပြန်လဲတင်းမြှင့်ခြင်းရဲ့အကြောင်းအရာကိုကျွန်တော်တို့လေ့လာသွားမှာဖြစ်တယ်ဆိုတော့ဒီ အာဖရိကနိုင်ငံရဲ့လူတူရဲ့တူအဖို့ပြချက်ကဘယ်လိုဖော်ပြဖော်လို့ဖော်ပြပေးခဲ့တယ်လဲဆိုတော့ဖျားသခင်ဟာလည်းမြင့်မြတ်တင်းတယ်များနဲ့အမျိုးမျိုးသောတရိစ္ဆာန်များကိုကောင်းကင်မှာမြေကြီးပေါ်ကိုအရင်ဆေလွတ်ခဲ့တယ်အဲ့ဒီနောက်ရှေလျာသောအနယ်တစ်ခုကိုတုံးပြီးတော့ပထမဆုံးသောလူသားကိုဆေလွတ်ခဲ့တာဖြစ်တယ်ဆိုပြီးလူငယ်အမျိုးသားနှစ်ယောက်နဲ့လူမဲအမျိုးသမီးတဦးဖြစ်တယ်ဆိုပြီး
တဘာဝတရားတွေနေ့စဉ်ဘဝမှာသိငယ်တဲ့เนาะအံ့ဖွယ်ကောင်းတဲ့နမိတ်လက္ခဏာတွေ
เนาะကျွန်တော်တို့လူရဲ့တမိုင်းတစ်ချောက်လုံးမှာတွေ့ရတဲ့အကြောင်းအရာတွေတည်တည်ခံချင်းတွေကနေစပြီးတော့ဘုရားကလူတွေစီမှာဖွင့်ပြခဲ့တာဖြစ်တယ်။ဒါပေမဲ့ဒီအရာတွေကလူတွေရဲ့ဉာဏ်ပညာနဲ့ဘယ်လိုမှမကန့်လန့်နိုင်တဲ့အတွက်ကြောင့်ဘုရားကြီးဖျားရဖွင့်ပြခြင်းကိုလူတွေဟာတော်တော်လေးကိုဖျားရဖွင့်ပြခြင်းကိုရှင်းရှင်းလင်းလင်းမသိခဲ့ရဘူးဆိုပြီးတော့ပေါ်ပြတယ်။ဒါပေမဲ့အထူးဖွင့်ပြခြင်းအထူးဖွင့်ပြခြင်းကတော့လူတွေကတော်တော်လေးသိရှိတယ်။အဲ့ဒါကဘာလို့လဲဆိုတော့ပုံဒီပုံမူပြီးတော့တိုက်ရိုက်ကိုကျွန်တော်တို့မြင်တွေ့ရတဲ့အရာဖြစ်တယ်။သူကဖျားကဂျားခံနှစ်ခုနဲ့ပေါ်ပြတယ်။သူရဲ့အထူးဖွင့်ပြခြင်းကဘာလဲဆိုရင်တော့ဖျားသခင်နှုတ်ပတ်တရားတော်နော် The Word of God ဖြစ်တဲ့တမန်ကျမ်းစာနဲ့နော်ဖျားရဲ့အသက်ရှင်တဲ့တရားတော်ဖြစ်တဲ့ Jesus Christ အဖြစ်ဖြစ်တဲ့ဆိုပြီးတော့ဒီအရာအဖြစ်တိုက်ရိုက်ကိုသူကဖျားကအထူးလူတွေရှင်မှာဖွင့်ပြတာဖြစ်တယ်။ဆိုတော့ဒါကိုတွေ့ချင်အဖြစ်ဖျားရဲ့ယေရှုတော်ကိုကျွန်တော်တို့တွေ့မြင်ရမှာဖြစ်တယ်ဆိုတော့ကိုကျွန်တော်ပေါ်ပြပြချင်တာဖြစ်တယ်။ဒါကြောင့်မို့လို့အာဖရိကလူမျိုးတွေရဲ့ယဉ်ကျေးမှုမှာယုံကြည်တာကဘာလဲဆိုတော့ဖျားသခင်ကိုလူတွေကမချိကပ်နိုင်ဘူးဆိုတဲ့အထွေခေါ်တွေရှိတယ်။မြင့်မြတ်ခြင်းနဲ့ပတ်သက်လို့ဖျားကလူတွေကိုမချိကပ်နိုင်ဘူး။ဘာဖြစ်လို့ဖျားလူတွေကဖျားကိုမချိကပ်နိုင်ဘူး။ဘာဖြစ်လို့လဲဆိုရင်တော့ဖျားသခင်ဟာကျွန်တော်တို့ရဲ့အကြောင်းနဲ့ဘယ်လိုဖြစ်လာမလဲဆိုတာကိုသိတယ်။ဘိုးဘွားများကကိုကျွန်တော်တို့ကလိန်လိန်လို့ရမယ်။ဒါပေမဲ့ဖျားကိုကျွန်တော်ကလုံးဝလိန်လို့မရဘူး။ဒါကြောင့်ဖျားဟာနော်မြင့်မြတ်တယ်ဆက်လက်ပြီးတော့ကျွန်တော်တခြားသောနေရာဒီတနေရာဆိုပြီးတော့မြင့်မြတ်သောနေရာတွေရှိတော့လည်းပဲเนาะဖျားသခင်စီမှာကြတော့ကျွန်တော်နေရာတိုင်းမှာသူ့စီမှာကျွန်တော်ဆူတောင်းလို့ရတယ်နေရာတိုင်းကနေဆူတောင်းလို့ရတယ်တဘောတရားကလူတွေကတော့ဗိမာန်တော်သာမြင့်မြတ်တယ်เนาะဘဂိုဒရှေစီတီပထိုးတွေသာမြင့်မြတ်တယ်ဒီဘလီတွေ church တွေသာမြင့်မြတ်တယ်လို့လူတွေကတော့တမန်ဒါပေမဲ့ဖျားကတော့နေရာတိုင်းမှာရှုခိုးလို့ရတယ်ဘာလို့ဆိုတော့နေရာတိုင်းမှာရှိတဲ့အတွက်ကြောင့်ပြီးတော့ဘုရားတခါဆူတောင်းခြင်းကိုလည်းပဲလူတွေဆူတောင်းခြင်းကိုတည်တယ်ဒါပေမဲ့အနေငယ်သာဖော်ပြခဲ့တယ်ဆက်လက်ပြီးတော့ဘုရားသခင်ဟာကျင်နာတယ်ဂိယုနာတရားရှိတယ်ဒါပေမဲ့မကောင်းတဲ့ဒီကျွန်တော်တို့ကြောက်ရွံ့လာတဲ့ဒီမကောင်းသောအရာတွေကတော့ဝိညာဉ်ဆိုးတဲ့ဆုံးတွေကြောင့်ဖြစ်တယ်ဆိုပြီးတော့ယုံကြည်တယ်ဒါကြောင့်မို့လို့သူတို့ကဘယ်လိုဖော်ပြလဲဒီအချက်၄ချက်ကြောင့်ဘုရားဟာတော်တော်လေးကိုမြင့်မြတ်တာဖြစ်တယ်လူသားတွေကဒါကြောင့်ဖះကိုချီကပ်လို့မရခဲ့ဘူးအတူတူကျွန်တော်ပြောရမယ်ဆိုရင်တော့ဒါကြောင့်ဖះဟာကြောက်ရွံ့စရာမကောင်းဘူးဟုတ်ပြီနော်ဒါအာဖရိကရဲ့ယုံကြည်ချက်ယဉ်ကျေးမှုရဲ့ဖះဟာအယံကိုမြင့်မြတ်တဲ့တန့်ရှင်းတဲ့နေရာတိုင်းမှာသူ့စကိုဆူတောင်းလို့ရတယ်သူဟာအရာအလုံးကိုတည်တာဖြစ်တယ်သူဟာကောင်းတဲ့ဖះဖြစ်တဲ့ကြောင့်ကျွန်တော်တို့ကကောင်းတဲ့အရာကိုရောက်ရှိခိုင်းမှာမဟုတ်ဘူးနော်ကျွန်တော်ပုံမှန်ကြောက်ရွံ့တဲ့ဒီမကောင်းသောအရာတွေဟာဆုံးတွေနှက်ဆိုးတွေဝိညာဉ်ဆိုးတွေတွက်ကြောင့်တာဖြစ်တယ်ဆိုပြီးတော့ယုံကြည်တယ်ဒီလိုယုံကြည်တဲ့အတွက်ကြောင့်အာဖရိကယဉ်ကျေးမှုအတချို့တွေမှာဖျားကိုသူတို့ကိုးကွယ်စရာမလိုတော့ဘူးဖျားကမြင့်မြတ်တဲ့တန်ရှင်ပြည်သားမကိုးကွယ်ဘူးဆိုတော့သူတို့ကအန်ဒီယပြုတ်လာမယ်ဘာဖြစ်လဲဆုံးတွေနတ်ဆိုးတွေဝိညာဉ်ဆိုးတွေကိုအန်ဒီယမပြုတ်ဖို့ရန်အတွက်ဆူတောင်းကြတယ်တို့သူတို့ရဲ့တာသမီတွေကျမ်းမာရေးအတွက်ဒီဆုံးတွေနတ်ဆိုးတွေစီမှာရစ်ပူဇော်လာကြတာဖြစ်တယ်ဟုတ်ပြီနော်ဒါကိုကျွန်တော်တို့တိဖို့အတွက်လိုအပ်တယ်။ဒါသူတို့ရဲ့ယဉ်ကျေးမှုအခြေခံကြောင့်ဘာလို့လူကျွန်တော်တို့တချို့သောဒီအမှုတော်ဆောင်တွေကကြတော့အထူးသဖြင့်မြန်မာနိုင်ငံဒီတောင်ပေါ်ဒေသမှာတော်တော်ကျွန်တော်တို့တချို့အခုအာဖရိကတွေစီနဲ့တော်တော်လေးကျွန်တော်ရှင်းရှင်းလင်းလင်းတိခဲရပြီ။နော်လူတွေကရုပ်ထုကိုကိုယ်တယ်ဒီတောက်တွန်းကြီးကိုကိုယ်ကိုယ်တယ်တားတက်တယ်ပြီးတော့ရစ်ပူစတာနှဆိုးတွေကိုကိုယ်ကိုယ်တယ်မကောင်းဘူးနှဆိုးတွေကိုမကိုယ်ကိုယ်နဲ့ဖျားကိုကိုယ်ကိုယ်တယ်ဘာဖျားကအရာအလုံးတက်ဆွမ်းနိုင်နေဆိုပြီးတော့အင်္ဂလိပ်ကိုကျွန်တော်တို့အများစုကဝေငှကြတယ်ဟုတ်တယ်နော်ဒါပေမဲ့အာဖရိကယဉ်ကျေးမှုရဲ့သဘောအရတော့ဘာလို့နှဆိုးတွေကိုကိုကိုယ်ဘာလို့ဖျားကုန်ကိုကိုယ်ရတာလဲဖျားကကိုကိုယ်စားမလို့တန့်ရှင်းတယ်မြင့်မြတ်တယ်လူတွေကိုအန်ဒီယပြုမှာမဟုတ်ဘူးဒါကြောင့်လူတွေကိုအန်ဒီယပြုမဲ့ဒီနှဆိုးတွေဝိညာဉ်ဆိုးတွေကိုကိုကိုယ်ချင်းဖြစ်တယ်ဆိုတာကိုကျွန်တော်တို့အမှုတော်ဆောင်မဲ့သူတွေတက်တော်လာကောင်းဒါကိုရှင်းရှင်းလင်းလင်းသိဖို့နော်အရန်ကိုအထူးအားပေးခြင်းနဲ့ဆိုတော့တမန်ကျမ်းစာမှာလည်းပဲထွတ်မြတ်ရာကျမ်းမှာရှိတယ်ဖျားတန့်ရှင်ခြင်းနဲ့ပတ်သက်ပြီးတော့ထွတ်မြတ်ရာကျမ်းတိနာတောင်ပေါ်မှာတွေ့ရမှာဖြစ်တယ်လူတွေကနော်ဂျူးတွေခံကြဖျားအရန်တန့်ရှင်အတွက်ကြောင့်ဒီတိနာတောင်အောက်မှာပတ်ပတ်လဲပေးမှာလူတွေပြိဿံတွေလည်းမတွားရဘူးဆိုတော့ယုံကြည်ကြတာဖြစ်တယ်ဟုတ်ပြီနော်ဆိုတော့အာဖရိကတွေမြင့်မြတ်ခြင်းမျိုးကိုကျွန်တော်တွေ့ရတယ်တမန်ကျမ်းစာမှာလည်းကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့ဓမ္မတိကျမ်းမှာကတော့ပြည့်စုံသောချစ်ချင်းမေတ္တာကတော့ဒီကြောက်ရွံ့ခြင်းကိုအဝေးကိုလှုပ်ပစ်ပေးခဲ့တယ်ဆိုတော့တမန်တော်ကျမ်းမှာတော့တွေ့ရတယ်။ဘာလို့လဲ။ဖခင်ကယေရှုကသူ့ကိုယ်သူအသိခံလာရတယ်။နော်လူတွေနဲ့အတူမြင့်မြတ်တဲ့ဖခင်ကလူတွေနဲ့အတူတူကနေထိုင်တယ်။လူတွေနဲ့အတူတူစားတောက်လာတယ်။
ဆိုတော့တောက်ရွချင်းဆိုတာချစ်ချင်းမြတ်တာကြောင့်ပြည့်ပြည့်စုံခဲ့တယ်ဆိုတော့ကျွန်တော်တွေ့မှဖြစ်တယ်ဒါကမြင့်မြတ်ချင်းဆိုတဲ့တွေ့ခေါ်ဖြစ်တယ်ဟုတ်ပြီနောက်ကျွန်တော်ဆက်လက်သွားမယ့်အရာကတည်ချင်းတရားဖြစ်တယ်လူသားများအားဖြင့်လူသားတို့ရဲ့ရှင်ကျင့်မှုအလုံးကတော့လူတွေဟာတည်နိုင်လူတွေဟာတည်တယ်ဆိုတာကတကယ်ဆိုတော့မတရားဘူးဘာဖြစ်လို့လဲဆိုတော့လူတွေဟာအတိညာဉ်ပညာမြင့်မားတယ်အတွေ့ခေါ်လဲကောင်းတယ်တချို့တကယ်ဆိုဟာတကယ်ဆိုလူဟာထာဝရအသက်ရှင်တင်တယ်ဆိုပြီးတော့ဒီယဉ်ကျေးမှုတိုင်းနီးပါးကလက်ခံတယ်တဲ့ဆိုပြီးတော့ယဉ်ကျေးမှုတိုင်းဟာတည်ချင်းတရားအကြောင်းနဲ့အတေပိနာထာဝရအသက်ကဲ့သို့သောတုန်တင်မှုများတွေလည်းရှိခဲ့တယ်ပုံမှန်အဖြစ်တည်ချင်းဆိုတာကထာဝရအသက်ကိုကျွန်တော်ဝင်စားဖို့ရန်အတွက်ယာယီချက်ကြော်ရမယ့်တရားတစဉ်ကဲ့သို့ဖြစ်တယ်တည်ချင်းတရားဟာဖရာတပါးဖြစ်တယ်ဖရာကဲ့သို့ဟောယုံကြည်ကြတယ်ဖန်ဆင်းရှင်ကလူသားတွေကိုသူ့ဘောအနမယူနိုင်ဖို့ရန်အတွက်ကာကွယ်ရန်ဒီလိုမျိုးလူသားတွေဟာတည်ချင်းမကြုံတွေ့ရင်ပါဖြစ်လဲတော်တော်လေးကိုမြင့်မြတ်လာပြီးတော့ဖရာနဲ့အန်တုနိုင်မှာဖြစ်တယ်ဒါကြောင့်မလို့တည်ချင်းတရားလူတွေစီမှာဖရာကကြားရောက်ခိုင်းနေဆိုပြီးတော့တချို့သောယဉ်ကျေးမှုတွေကယုံကြည်ကြတယ်တည်ချင်းတရားအာဆက်လက်ပြီးတော့အာဖရိကမှာဆိုရင်တည်ချင်းတရားဟာနော်ကျွန်တော်တို့သင်ခန်းစာအစပိုင်းမှာဖော်ပြထားတဲ့လိုမျိုးတရင်စကားကိုတဲလာတယ်ပိုတင်ညိုနဲ့ကင်းလေချောနှစ်ကောင်ကြောင့်လည်းဖြစ်တယ်လို့ဖော်ပြကြတယ်ဒါပေမဲ့တမချန်းစာအရာကတော့တည်ချင်းတဲလူတွေစီမှာရောက်ရှိလာခြင်းဒီဘုရားသခင်ထံကနေဝေးကွာခြင်းကြောင့်တစ်ဖက်မှာအစားရမယ့်အရာကိုစားတဲ့အတွက်ကြောင့်ဖြစ်တယ်ဆိုတာကိုတွေ့မှာဖြစ်တယ်အဲ့ဒီတည်ချင်းတဲရဲ့တစ်ဖက်မှာထာဝရအသက်ဆိုတာလည်းကျွန်တော်တို့လေ့လာဖို့အတွက်လိုအပ်တယ်ထာဝရအသက်မှာလောကမှာနေထိုင်တဲ့ဘဝနဲ့နောက်ဘဝအကြောင်းတွေပါဝင်တယ်ခရိယံယုံကြည်ချက်အရာယုံကြည်သူများဟာတယ်လင်းတဲ့အခါဘုရားစီကိုတွားပြီးတော့အခြားသူတွေကတော့ငရဲကိုစာလန်နဲ့အတူတွားရမယ်ဆိုပြီးတော့ဖော်ပြခဲ့တာဖြစ်တယ်။ထာဝရအသက်နဲ့ပတ်သက်ပြီးတော့ခင်ဗျတဘောအရာထာဝရအသက်ဆိုတာကပြန်လဲဝင်စားခြင်းဟုတ်ပြီနော် reincarnation ဖြစ်တယ်။အဒုက္ခဆင်းရဲကနေလွတ်မြောက်ခြင်းဆိုတဲ့ယခုဒီလောကမှာလွတ်မြောက်ခြင်းမရတဲ့အချိန်ထိဟာလောကဘဝမှာတဖန်ပြန်လဲပြီးတော့နေရမှာဖြစ်တယ်။ဒီတန်တရားမှာနော်မလွတ်မြောက်မခြင်းဒီပြန်လဲဝင်စားခြင်းဆိုတဲ့ reincarnation နဲ့အများနဲ့ဆက်နွယ်နေပါဖြစ်တယ်လွတ်မြောက်ပြီဆိုတာနဲ့လုံးဝမောက္ခနိဗ္ဗာန်ဆိုတဲ့နေရာမှာလုံးဝအဟင်းဒီလိုမျိုးရလုံးဝနေသွားမှာဖြစ်တယ်ဒါဆိုရင်တော့ထာဝရသက်ဖြစ်သွားပြီဒါတစ်ဖက်မှာဗုဒ္ဓဘာသာနဲ့လည်းတော်တော်လေးယဉ်ကျေးမှုရှိခဲ့တယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်တယ်အာဖရိကဒေသတွေရဲ့အများစုကတော့တည်ဆုံးတဲ့ပုဂ္ဂိုလ်ဟာဘိုးဘေးရဲ့ ancestor နော်ဘိုးဘေးများနဲ့ဆက်နွယ်မှုလိုက်တော့အခါမှာနံပွားမှာဆက်လက်ပြီးတည်ရှိနေစေဖြစ်တယ်ဆိုပြီးတော့ထာဝရတတ်နဲ့ပတ်သက်ပြီးတော့ဒါကြောင့်ကြည့်ကြတာဖြစ်တယ်။ဟုတ်ပြီ။ကဲကျွန်တော်တို့ဆိုတော့ဘုရားသခင်ဟာလူသားများအပြုအမူကိုစောင့်ထိုင်သူမျိုးတတ်မှတ်ထားတော်လဲအာဖရိကန်ယဉ်ကျေးမှုများစွာမှာကတော့ဘုရားသခင်ဟာကျင့်ဝတ်တရားနဲ့မညီဘဲနဲ့အသက်ရှင်တော်လဲအပြစ်မပေးပါဆိုပြီးတော့ကြောင့်ကြည့်ကြတာဖြစ်တယ်။ဘာလို့လဲဆိုရင်တော့ဘုရားကလူတွေဟာဘုရားဟာတော်တော်လေးမြင့်မြတ်တဲ့တန့်ရှင်းတဲ့ကောင်းတဲ့သူဖြစ်တဲ့အတွက်ကြောင့်ဘုရားကလူတွေကိုအပြစ်ပေးမှာမဟုတ်ဘူးဆိုပြီးတော့ကိုချင်းတရားနဲ့ပတ်သက်ပြီးတော့အာဖရိကယဉ်ကျေးမှုမှာဖော်ပြကြတာဖြစ်တယ်။ဆက်လက်ပြီးတော့ဒီကဲတင်ချင်းဆိုတဲ့အရာမှာကဲတင်ချင်းဆိုတာကမတရားခြင်းမကျမ်းမာတဲ့ဆန္ဒတွေနောက်အပြစ်တရားရန်သူတွေစီဝဲပြတဲ့အမှုခင်စသည့်အရာတွေအားလုံးမြင်တွေ့နေတဲ့အရာအားလုံးနဲ့ကဲတင်ချင်းဖြစ်တယ်။နော်ခရိယန်ဘာသာအရာတော့ကဲတင်ချင်းကတော့ဘုရားသခင်ပေးသောအရာဖြစ်တယ်ဆိုတာကိုအဓိကထားတယ်ပြီးတော့တခြားစစ်မှန်ဒီဖျားပြထားတဲ့အရာမှအပအခြားသောစစ်မှန်တဲ့လွတ်မြောက်ခြင်းမရှိဘူးဆိုပြီးတော့ကဲတင်ခြင်းလွတ်မြောက်ခြင်းနဲ့ပတ်သက်ပြီးတော့ခရိယံတွေကကြုံကြည်တာဖြစ်တယ်။ဆိုတော့ကျွန်တော်ဒီသင်ခန်းစာမှာဖော်ပြထားတဲ့ကဲတင်ခြင်းအကြောင်းနဲ့ပတ်သက်ပြီးတော့ကပ္ပအမြင်5မျိုးကိုလေ့လာသွားမှာဖြစ်တယ်။ထုံတန်းအဖြစ်ကဲတင်ခြင်း Salvation through ritual မလူသားအဖြစ်ကဲတင်ခြင်း Salvation through humanism စစ်ဆန္ဒများကိုဖျက်ဆီးခြင်းဖြစ်ကဲတင်ခြင်းအစဝေရှင် through the destructions of human desires ပြီးရင်မကန်သောအသက်ရှင်ခြင်းဖြစ်ကေတင်ခြင်းရရှိခြင်းနော် salvation through right living တို့မဟုတ် good works နောက်ဆုံးမှာစကတ်ခြင်းဖြစ်ကေတင်ခြင်းနော် salvation through submission တို့မဟုတ် God liberation စသည်ဖြင့်ကေတင်ခြင်းငါမျိုးနဲ့ပတ်သက်ပြီးတော့ကပ္ပအမြင်မျိုးကိုကျွန်တော်တို့ဖော်ပြပေးခြင်းလာဖြစ်တယ်ဟုတ်ပြီအကျွန်တော်ထုံတန်းအဖြစ်ကြတင်ချင်းရည်ပူဇော်ခြင်းများနဲ့အခြားသောထုံတန်းများသည်ဘုရားသခင်တို့မုန်းနှဖျားကိုထိန်ချုပ်နိုင်တယ်ဆိုပြီးတော့ယုံကြည်တဲ့နိလန်ဖြစ်တယ်။နော်ဒီအရာဟာအာဖရိကအဟိန္ဒူနဲ့အစ္စလမ်ဘာသာတို့မှာတော်တော်လေးအသုံးဝင်တာဖြစ်တယ်တော်တော်လေးကျင့်သုံးတာဖြစ်တယ်ရှေ့ရာစုဆက်လက်ထုတ်တူပဲရှေ့ရာစုက
Kani Chaya Su BC Kan Chen to Yuda Bada Nedoraga, no Reformation Matanke, Roma Catholic Bada Male, D Tona Apia Ketin Chinku, and Lakanjade, Surako, Dingan Zaga Popa Pira Pite. Surop, D Tona Apia Ketin Chinga, no Yipuzo Chin Apia Ketin Chinga Point Low Sound Chin. No? Habe Mate Charaga or Napiari got a little low sound K, eh? No, low sounded and Tompian Bamala Suraga, to no Matiki here, Babu. Now, Duriaga Luda Apia Ketin Chin. So, Mimi Ketin Chin to Mimiku and Low Sound Chin could pop Yachin Pite. Ketin Chin Suraga, the Amyata Mumashi, a poesi, Alungani, Lumio Chingo Polo, Solo Chin Pite, Subiro, D, Duria Kayu Chaya. Popiade. So, Tabime, D, Sandia, D, Luda Ali Ketin Chin Ye, Mayune Yaga Balis and Truma, Biza Pisura, Mayonji, Jan Yapite. So, Visa Pico Mayonji Retra, Ludaria, Tadelo, a Pinapata Biro, Kanjan Mutopola. So the Yanapata Botunro, the Pemason of Boda Badalule, Tonule, Javare, Boda Badama, Mimiku Dida, Payapi, Kukuda, getting Yamis of Wajon Chira Pit, Obi. Now Tatiakas and Amyago Pisci Champia, getting Chim. Ludamiaha, a time why an ancient genetic matter Mugu Pisci Nine. Tennis is an ash sheet a yak ma, a mid drain in a pit. Tatamolo says an amyako, this is an amyako, to the Pessiam, Pessima di Loka, and it's no kinshin dom of pit. So to it, the band and galabe di doka sinch along on the lumia yam pit, and the lumia point a boy and epi mia pit, coaching dear winny ye and a thin yam pinya pansayama, man can so attach in it. Not here, lebe, to look milk at in chimpanzan, lebe. Oda Badanele, Totolin Nissan Mushide, Ludamiaha, Biza Apiaku, Badaye Nesepina Litica Apia, Peshana and Sachin Sapia, General Peshana and Subiro Yonchitapite. Celebiro, number Lichan in a Manganzo attaching chimpia, getting chin, the Paca Kamukudo Apia. So Magamulo Chinha, Pitan Chakaya Biro Kamulo Chima, Sule Shide, Subi Yonchide. ဒါကြောင့်ဘုရားသခင်ရဲ့ကယ်တင်ခြင်းဟာတဦးတယောက်တက်တာဖြစ်ပြီးတော့အတိုင်းအဝိုင်းအတွက်မဟုတ်ဘူးဆိုပြီးတော့ယုံကြည်တယ်လူတယောက်ရဲ့အတွင်းပိုင်းဖြစ်တဲ့တော့အထွေးခေါ်တွေယုံကြည်ချက်တွေစိတ်ကံစားချက်တွေထက်အဲ့ဒီလူတွေရဲ့လှုပ်ဆောင်ချက်ဖြစ်တဲ့မှန်ကန်စွာသက်ရှင်ခြင်းဟာပုံမှန်ပြီးတော့အရေးကြီးတာဖြစ်တယ်ဆိုပြီးတော့ဒီမှန်ကန်စွာသက်ရှင်ခြင်းအဖြစ်ကယ်တင်ခြင်းရ
ြစ်ကြင်ချင်းဖြစ်တယ်။တော့ဒီစနစ်ရဲ့အခြေခံတာကတော့ဖျက်ခင်ရဲ့လှုပ်ဆောင်ချက်ဖြစ်တယ်။နော်အလုတ်အားဖြင့်ဖြောင့်မတ်ခြင်းဖြစ်တယ်။ဒါပေမဲ့ဒီအရာရဲ့အားနည်းချက်ကိုကျွန်တော်တို့ပြန်လည်ဖော်ပြတဲ့အခါမှာလူတွေကအလုတ်အားဖြင့်ဖြောင့်မတ်ခြင်းရတယ်ဆိုတဲ့အတွက်ကြောင့်နောက်ပိုင်းမှာဖြောင့်မတ်ခြင်းရပြီဖြစ်တယ်ဆိုပြီးတဲ့အတွက်ကြောင့်ကြိုက်တဲ့လူတွေကနေလာတော့တာဖြစ်တယ်။ဒီအရာဒီလည်းပဲသူရဲ့အားနည်းချက်တစ်ခုကိုကျွန်တော်တွေ့ရမှာဖြစ်တယ်။နော်The this form of salvation is often called works righteousness. အလုတ်အဖြစ်ကတင်ချင်းရတဲ့အရာဖြစ်တယ်။စကအနှံနဲ့ကိုကိုပေးတဲ့ဒုတိယဆုံးမှာစကအနှံနဲ့ယုံကြည်တယ်အနှံတယ်။သူရဲ့ယုံကြည်ချက်ကသူ့ကိုဖြောင့်မတ်ခြင်းရရှိတာဖြစ်တယ်။ကတင်ချင်းရရှိစေတာဖြစ်တယ်။သို့တော်လည်းပဲအားနဲ့ချက်ကကတင်ချင်းလုံးဝရပြီဖြစ်တဲ့အတွက်ကြောင့်ဆိုလူဟာကြိုက်သလိုနေတိုင်းလာတာဖြစ်တယ်။ဒါလည်းပဲတခုကျွန်တော်တွေ့ရမှာဖြစ်တယ်ဟုတ်ပြီဒါကျွန်တော်တမန်ကျမ်းစာအဒီကမ္ဘာအမည်နဲ့ပတ်သက်ပြီးကတင်ချင်းစနစ်၅ခုဖြစ်တယ်ဟုတ်ပြီကျွန်တော်တို့အနည်းကုန်းအနေနဲ့အာဒီသင်ခန်းစာ၄ဖြစ်တဲ့မြင့်မြတ်သောဘုရားသခင်ရဲ့လူသားမျိုးနယ်ကြားဆက်ဆံရရှိခြင်းရဲ့ဒုတိယပိုင်းဖက်စာ၆ခုလေ့လာတော့ပြီဖြစ်ပါတယ်ဆိုကျွန်တော်တို့မြင့်မြတ်တဲ့ဆိုတဲ့ခံယူချက်သင်ချင်းတရားထာဝရသက်ဆိုတာကလည်းပါတယ်နောက်ဆုံးကက်တင်ချင်းနဲ့ပတ်သက်ပြီးအမြင်ငါမျိုးကိုလေ့လာခဲ့ပြီဖြစ်တယ်။ဆိုတော့ကျွန်တော်ဆွေးနွေးရမယ့်အရာက၃ခုရှိတယ်။အာဖရိကန်များရဲ့အမြင်မှာအမြင့်ဆုံးသောဘုရားသခင်ကိုရှုမြင်ပုံ၄ခုကိုဖော်ပြပါ။အာဖရိကန်တွေနဲ့ဘုရားကိုဘယ်လိုရှုမြင်တယ်လဲအချက်၄ချက်ကိုဖော်ပြကြရအောင်။အာဘုရားသခင်ကိုကြောက်ရွံ့ကြိုတည်ခြင်းနဲ့ပတ်သက်ပြီးတုန်သင်ခဲ့တဲ့ဂျူးလူမျိုးတွေရဲ့ဇလံကဘာအကြောင်းညာဖြစ်တယ်လဲ။ဒါကိုလည်းဆွေးနွေးကြရအောင်။နောက်ဆုံးကျွန်တော်ဆွေးနွေးမယ့်အရာကယနေ့ခရိယန်တွေဟာအဘာလို့ဘုရားသခင်ကိုဝတ်ပြုခြင်းကိုအပတ်စဉ်လုပ်ဆောင်ခဲ့ရတယ်လဲဟုတ်ပြီနော်။ဘာလို့ဘုရားသခင်ကိုအပတ်စဉ်ဝတ်ပြုခြင်းလုပ်ရတယ်လဲ။ဆိုတော့ဒီမေခွန်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့
link ဖြစ်ပွင့်အတွက်ဖော်ပြချင်တာကတော့မြင့်မြတ်ခြင်းဆိုတဲ့အတွေ့အခေါ်ကနေပြီးတော့ဖြားရည်ကြောက်ရွံ့ခြင်းနဲ့ပတ်သက်ပြီးတော့ဒီຢာကနေပြီးတော့သုံးသပ်ဖွင့်အတွက်ဖြစ်တဲ့ဆိုတော့ကိုဖော်ပြပေးချင်တာဖြစ်ပါတယ်။ဟုတ်ပြီဒီသင်ခန်းစာအားဖြင့်ကျွန်တော်တို့ပုံမှန်နော်တင်ယူလေ့လာတဲ့တမန်ကျမ်းစာတင်ယူလေ့လာတဲ့အခါမှာအထောက်အကူပြုဖို့ရန်အတွက်ကျွန်တော်ယုံကြည်ပါတယ်အားလုံးပုံမှန်ဖျားသခင်ကောင်းချီးပေးပါစေအာမင်